အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid အသင်းကကွင်းလေကစားမ Isco ကို Inter Milan အသင်းရဲ့ကွင်းလေလူ Christian Eriksen နဲ့လဲဖို့သူတို့စပြီးတော့ဆွေးနွေးလျက်ရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ Marca သတင်းရဲ့အဆိုအရ Inter Milan ကဒီကစားမ2ယောက်လဲဖို့အလိုရှိနေသလို Real ကလည်း Isco ကိုသုံးဖို့အစီအစဉ်မရှိတော့တဲ့အတွက်ကြောင့်သူ့ရဲ့နေရာမှာအစားထိုးမဲ့ကစားမကိုပြန်လိုချင်တဲ့ကြောင့် Christian Eriksen နဲ့လဲဖို့အစီအစဉ်နေတယ်ဆိုပြီးဖော်ပြထားတယ်။ဒါက Real Madrid ရဲ့လူငယ်ကစားမလေးခုဘိုပေါ့ဂျပန်လက်ဝဲစင်ကစားမလေးကလာမယ့်ရာသီမှာဇီဒန်သုံးဖို့အတွက်ယာထားခြင်းခံရပေမဲ့အခု Villarreal မှာသူ့အနေနဲ့တော်တော်ကိုစိတ်ပျက်စရာဖြစ်နေတယ်။ Villarreal နီးပြ Unai Emery ကသူ့ကိုလုံးဝမသုံးတဲ့အခြေအနေမှာသူကလက်ရှိမှာတပွဲပဲကစားသေးရသေးတယ်။ဆိုတော့ Real Madrid အနေနဲ့သူ့ရဲ့အခြေအနေမကောင်းခဲ့လို့ရှိရင်ကစားမကိုအသင်းကထွက်ခွာဖို့သူတို့ပြောစားထားတဲ့အတွက်ကြောင့်ဇန်နဝါရီကာလမှာပဲလူငယ်ကစားမလေးခုဖို့ဟာ Real Madrid မှာပုံမှန်ကစားခွင့်ရဖို့အတွက်အခြားကလပ်အသင်းပေါ့အထူးသဖြင့် Villarreal ကနေထွက်ပြီးတော့အခြားအသင်းကိုပြောင်းရွှေ့ဖို့စီစဉ်နေတယ်လို့ဆိုပါတယ်။ခါကျွန်တော်တို့ပြည်သက်တွေမှတ်မိကြမလား Inter Milan နဲ့ Brazil နောက်ခံလူဟောင်းဖြစ်တဲ့ Maicon ကစားမဘွားအချိန်ကြာမြင့်စွာကစားရင်ကနောက်ဆုံးအခု CDD ကလပ်ဖြစ်တဲ့ Sona ဆိုတဲ့အသင်းအတွက်သူကစားမယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်။လက်လောနေထားရအနားယူသွားပြီးတဲ့ကစားမကြီးတွေဟာကလပ်အသင်းငယ်လေးတွေကိုသူ fancy ဖြစ်တဲ့အနေနဲ့သွားကစားချင်ကြတဲ့ပုံရှိတယ်ဗျ။ Maicon ကလည်း CDD ကလပ်ဖြစ်တဲ့ Sona အသင်းမှာကစားဖို့သူဆွေးနွေးနေတဲ့အကြောင်းကို Sona ရဲ့အသင်းဥက္ကဋ္ဌဖြစ်သူကအတည်ပြုကြေညာထားပါတယ်။ဒီချိန်ထဲမှာပဲ Gabriel Heinze ဆိုတာ Manchester United နဲ့ Real Madrid မှာကြံ့ကြံ့ခံကစားနိုင်ခဲ့တဲ့ဘယ်နောက်ခံလူတစ်ယောက်ပါ။ အာဂျင်တီးနားမှာလည်းခြေစွမ်းပြခဲ့တဲ့ Gabriel Heinze ကို Major League Club Atlanta United အသင်းကသူတို့ရဲ့နီးပြအဖြစ်ခန့်ချင်တယ်။ Heinze ကအခု42နှစ်ရှိပြီးသူ့အနေနဲ့ကစားမဘွားကအနားယူပြီးတော့နီးပြဘွားတွေကိုစားပြီးသွားနေတာပါသူ့ကို Major League Club ဖြစ်တဲ့ Atlanta United ကအရာခေါ်ယူဖို့ကြိုးပမ်းနေပြီးတော့သူကိုယ်တိုင်ကလည်းအသင်းလက်မှတ်ဖြစ်နေတဲ့ကြောင်းမကြာခင်တွင်မှာစာချုပ်သစ်ချုပ်ဆိုသွားမယ်လို့ဆိုပါတယ်။ဒါက Manchester City ကလည်းသူတို့ရဲ့အဓိကကွင်းလေကစားမ Kevin De Bruyne ကိုတက်တန်းတိုးဖို့သဘောတူညီမှုရပြီ။စာချုပ်ပါအချက်လက်ရ Kevin De Bruyne ဟာ9နှစ် brand new စာချုပ်ချုပ်ဆိုမယ်။အဲ့အတွက်ကြောင့်2023ခုနှစ်မှာစာချုပ်ကျန်နေတဲ့သူဟာနောက်ထပ်2နှစ်ထပ်တိုးတဲ့အနေနဲ့ဒီ2025ခုနှစ်ရှိမယ်လောက်ခလာစာကလည်းသူက3သိန်းခွဲနဲ့4သိန်းကြားအထိတိုးမြင့်ရရှိဖို့ရှိတယ်ဆိုပြီးတော့ဖော်ပြထားတဲ့အတွက်ကြောင့် Kevin De Bruyne ဟာ Manchester City ကမှဖြစ်ဆက်ပြီးရှိနေအောင်ပါ။ဒါက Atletico Madrid ကလည်းသူတို့အနေနဲ့ပြီးခဲ့တဲ့နွေရာသီတုန်းကကစားမဟောင်းဖြစ်တဲ့ Antoine Griezmann ကိုပြန်လည်ခေါ်ယူဖို့ကြိုးပမ်းခဲ့တယ်လို့ဆိုတယ်ဗျ။ပြီးခဲ့တဲ့ရာသီအစပိုင်းမှာ Atletico Madrid ကနေ Barcelona ကိုယူရိုတန်120နဲ့ပြောင်းသွားတယ်။လက်ရှိနေထားရ Atletico ကဒီနှစ်နွေရာသီမှာ Griezmann ကိုပြန်လိုချင်တဲ့အတွက်ကြောင့်သူတို့ရဲ့အဓိကကစားမ Thomas Lemar ရဲ့ Alvaro Morata အပါအဝင်နောက်ထပ် Mariano Hermoso ဆိုတဲ့ကစားမ3ယောက်ထိအလိုက်ပေးပြီးတော့ကန်လန်ခဲ့တယ်။ဒါပေမဲ့ Barcelona ကညင်းဆန်ပေးချခဲ့တဲ့အကြောင်းကိုမာကာသတင်းစာကဖော်ပြထားတာပါ။ဘာဆိုနာရဲ့ဥက္ကဋ္ဌယာဒုကိုရဖို့ရေပန်းစားနေတဲ့ Victor Fon ကတော့သူ့အနေနဲ့ဖတ်ဂွာဒီယိုလာကိုခေါ်ယူဖို့လမ်းမလျှော့သေးဘူးလို့ဆိုထားတယ်။ဂွာဒီယိုလာကနောက်ထပ်2နှစ်သက်တမ်းတိုးထားတဲ့အတွက်သူ့ကိုခေါ်ယူဖို့အခုခက်ခဲနေပေမဲ့သူ့အနေနဲ့ဂွာဒီယိုလာကိုဘာဆိုနာကိုပြန်လည်ခေါ်ယူဖို့အိမ်မက်အဖြစ်ရှိနေကြောင်းနဲ့မရရအောင်ချိုးပမ်းသွားမယ်လို့ပြောထားတယ်။ဒါအပြင်မက်ဆီကိုခေါ်ယူမယ်ဆိုတဲ့ဟာတွေအားလုံးကိုတော့မန်စီးတီးတွေနဲ့မေ့ထားတဲ့နဲ့သူဟာမက်ဆီကိုမရရအောင်တက်တန်းတိုးမယ်ဆိုပြီးတော့သူကပြောထားပါတယ်။ဘာဆိုနာအနေနဲ့အခုလောလောဆယ်မှာဒမ်ဘေလီက injury ပြဿနာတွေရင်ဆိုင်နေရတဲ့အချိန်သူ့ကိုခေါ်ယူခဲ့စဉ်ကသဘောတူညီမှုချက်ကြောင့်ပေးနေရတဲ့ပတ်စံတွေကလည်းတစ်ချိန်လုံးထွက်နေတယ်။ Borussia Dortmund အနေနဲ့ဒမ်ဘေလီကိုဒီ85ပွဲကစားရင်သူတို့အနေနဲ့ယူရိုတသန်းပေးရမယ်ဆိုတဲ့ဘာဆိုနာရဲ့သဘောတူညီမှုကြောင့် Borussia Dortmund က Atletico Madrid ကိုရှုံးသွားတဲ့ပွဲမှာသူ85ပွဲပြည့်တော့ယူရိုတသန်းထည့်ရတယ်။ဒါအပြင်နောက်ထပ်ပွဲပေါ်25ပွဲပြည့်ပြီးတော့ပွဲ100ပြည့်ပြီဆိုတော့နောက်ထပ်ယူရိုတသန်းထပ်ပေးရမယ်။ဘာစီလိုနာအနေနဲ့ဒမ်ဘေလီဟာကလပ်သင်းမှာအသုံးမဝင်မဲ့နဲ့ဒဏ်ရာပြဿနာတွေနဲ့ရင်ဆိုင်နေရပေမဲ့သူ့ကိုသုံးလိုက်တဲ့အခါတိုင်းမှာဘာဆိုနာဟာပတ်စံအပိုထပ်ပေးနေရပါတယ်။ဒီချိန်ထဲမှာပဲအာဂျင်တီးနားရဲ့နောက်ခံလူဟောင်းဖြစ်တဲ့ Garray ပေါ့ Garray ကအခုလောဆယ်မှာအလွတ်ပြောင်းရွှေ့ကြီးနဲ့ကစားမတစ်ယောက်ဖြစ်နေတယ်အသင်းလက်မှတ်ဖြစ်နေတယ် Valencia မှာကစားရင်က budget short ရင်ကစားမတွေထုတ်တဲ့ခါမှာသူလည်းပါသွားတဲ့သူတစ်ယောက်အခုလောဆယ်မှာ Garray ကိုလိုချင်တဲ့ကလပ်တွေထဲမှာဘာဆိုနာအသင်းနဲ့ပါလို့သူကိုယ်တိုင်ကလည်းဘာဆိုနာကိုပြောင်းရွှေ့ကစားခြင်းပြီးတော့ Jared Piqué ရဲ့နေရာမှာအစားထိုးမဲ့သူဖြစ်ညှော်လင့်ထားတယ်လို့ဆိုပါတယ်။ Chelsea ရဲ့နီးပြ Frank Lampard ကတော့ Tammy Abraham ခြေစွမ်းပြန်ကောင်းနေပြီးတော့ဖုန်ရတာဟာသူတို့အတွက်အရေးပါတယ်လို့ပြောထားတယ်။ Tammy နေနဲ့ပြီးခဲ့တဲ့ရာသီမှာအကောင်းဆုံးခြေစွမ်းပြပြီးမှရာသီကုန်ကနေ့မှာသူခြေစွမ်းနည်းနည်းကျသွားခဲ့ပေမဲ့လက်ရှိအနေထားရသူအကောင်းဆုံးပုံစံကိုပြန်ရောက်နေပြီဆိုတော့
Tamigo ဒီနေ့ရာသီအတွင်းမှာသာပုံမှန်ခြေစွမ်းရဖို့နဲ့အမြဲတမ်းခြေစွမ်းတည်ငြိမ်ဖို့သူ့အတွက်အဓိကလိုအပ်ချက်ဆိုပြီးတော့သူကတိုက်တွန်းခဲ့တာပါ Chelsea အနေနဲ့ Champions League နဲ့ Premier League မှာဟန်ချက်ညီညီသွားနေတဲ့အချိန်သူတို့အနေနဲ့ Champions League ကိုအဓိက target ထားပြီးအုပ်စုပထမရရေးကိုကျူးပန်းနေတို့တစ်ဖက်မှာလည်း Tottenham Hotspur နဲ့ဒီတစ်ပတ်ကံမဲ့ပွဲစဉ်ကိုတေချာပြင်ဆင်ထားပြီးတော့အားစိုက်ဖို့ရှိတယ်လို့ဆိုထားတယ် Stamford Bridge ကွင်းမှာကန်ရမယ်သူတို့ရဲ့ဆရာဟောင်း Jose Mourinho ရဲ့ပွဲမှာ Chelsea ဘက်က3မှတ်အပြည့်ရနိုင်ဖို့လမ်းဘက်ကပြင်ဆင်ထားပြီးသားဖြစ်တယ်လို့ဆိုတာပါဒီချိန်ထဲမှာပဲ Arsenal အသင်းရဲ့ဂန်ဝင်ကစားမ Freddie Ljungberg ဘက်ကတော့ပရိသတ်တွေအနေနဲ့သူတို့ရဲ့နီးပြမီခဲအာတီတာကိုစိတ်ရှည်တီးခံပြီးစောင့်တင်တယ်လို့ဆိုထားတယ်ဟိုတနေ့က Sky Sport နဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးမှာတော့ Freddie Ljungberg ကပေးသက်တွေအားလုံးနေနဲ့အချိန်ပေးဖို့လိုအကြောင်းနဲ့ကလပ်အသင်းနေနဲ့သူလိုချင်တဲ့ကစားမတွေကိုဝယ်ပေးဖို့ညာကြီးထောက်ပံ့ပေးတယ်လို့ဆိုထားပါတယ်။ Arsenal အသင်းရဲ့ legendary နောက်ခံလူ Tony Adams ကတော့ကလပ်အသင်းကအပြောင်းရွှေ့ policy တွေနဲ့ management ပိုင်းကိုသူလုံးဝနားမလည်ဘူးလို့ဆိုလိုက်တယ်။ဘာကြောင့် William Saliba ကို28တန်းထိတုံးပြီးတော့ဘာကြောင့် Emi Martinez ကိုထုတ်ခဲ့လဲဆိုတဲ့အကြောင်းကိုအခုထပ်ပြီးတော့မေးခွန်းထုတ်ထားပါတယ်။ဒါ management ပိုင်းဟာအမတန်မှားယွင်းမှုတွေနဲ့ကလပ်အသင်းမှာလှုပ်ချင်ရလှုပ်နေတယ်ဆိုပြီးတော့သူကပြင်းပြင်းထန်ထန်ဝေဖန်လိုက်တာပါ။ဒါက Newcastle အသင်းမှာလည်းနီးပြခဲ့မှုတဲ့Crystal Palace အသင်းနဲ့ Watson တို့မှာနီးပြခဲ့မှုတဲ့ Alan Baju ကအခုလောလောဆယ်မှာသူ့အနေနဲ့ CSKA Sofia အသင်းရဲ့ Nisnet Director ဖြစ်ဆောင်ရွက်တော့မယ်။ Netherlands မှာသူနီးပြသွားခဲ့ပြီးတဲ့ကနေအသင်းလက်မှတ်ဖြစ်နေတဲ့သူ့ကို CSKA Sofia ဘော Bulgaria League မှာအောင်မြင်ဆုံးအသင်းပဲ။အဲ့အသင်းကသူတို့ရဲ့ရေရှည်တိုးတက်လာဖို့အတွက်သူ့ကို Nisnet Director ဖြစ်ခန့်လိုက်တာပါဆိုတော့ Alan Baju ကလည်းအသင်းလက်မှတ်ဖြစ်နေတော့ဒီ job ကိုလက်ခံလိုက်တယ်ဆိုတဲ့အကြောင်းကိုသူ့ရဲ့ Twitter ကနေ confirm လုပ်ထားပါတယ်။ Cristiano Ronaldo ရဲ့ agent ဖြစ်သူ Jorge Mendes က Serie A ကလပ်အသင်းမှာတခုခုထူးခြားတာနဲ့သူ့ကို report လုပ်ရမယ်ဆိုပြီးတော့ Juventus ကိုသူပြောထားတယ်အဓိက Juventus နဲ့ Ronaldo ကြားက2022ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမယ်ဆိုတော့အဲ့စာချုပ်သက်တမ်းကုန်ဆုံးတဲ့မတိုင်မီမှာ Ronaldo ရဲ့အခြေအနေတခုခုပြောင်းလဲတာနဲ့ Juventus ကလည်းတခုခုပြောင်းလဲပြီဆိုတော့သူ့ကိုအတိပေးရမယ်လို့ပြောထားတယ်ပြောချင်တာကRonaldo ဟာသူရင်းမှာပျော်ရွှင်နေပေမဲ့တကယ်လို့များတခုခုစာချုပ်တိချုပ်ဆိုတာပဲဖြစ်ဖြစ်တခုခုသူ့ကိုရောင်းချဖို့လို့ဒီသူ့ရဲ့အခြေအနေရာသူ့ရဲ့ condition အားလုံးကို agent ကအပြည့်အဝသိချင်တဲ့အတွက်ကြောင့်သူ့ကိုအခြေအနေကို Juventus ကိုတောင်းဆိုထားတယ်ဒါအပြင် Ronaldo ဟာ Paris Saint-Germain နဲ့လည်းသတင်းတွေထွက်နေတဲ့ပုံကိုတော့ Jorge Mendes ကညှင်းဆိုထားခြင်းမရှိတာပါတခါ Tottenham Hotspur ရဲ့ကွင်းလယ်ကစားမ Eric Dyer ကတော့အခုလောလောဆယ်မှာဆန်နာဘက်ဖြစ်ကစားနေရတယ်သူပြောချင်တာက Man City နဲ့ပွဲအပါဝင်ဒီနေ့ရာသီအတွင်းမှာကစားမတွေအားလုံးဟာနီးပြ Mourinho အတွက်အကောင်းဆုံးကစားပေးခြင်းနေကြတယ်လို့ဆိုပါတယ်ကစားမတွေအားလုံးဟာ Mourinho အတွက်ခံစစ်မှာရောတိုက်စစ်မှာပါရွေ့ချုံကစားနိုင်တဲ့ပြီးသူတို့သိရဲ့စိတ်တဲ့ပိုင်းဆိုင်ရာကိုတိတိတသာပြောင်းလဲသွားစေတယ်ဆိုပြီးတော့ Eric Dyer ကသူတို့ရဲ့နီးပြကိုချီးကျူးခဲ့တာပါနောက် Liverpool အသင်းရဲ့ကွင်းလယ်ကစားမ Fabinho ကအခုလောလောဆယ်မှာလိုအပ်ချက်ကြောင့်ဆန်နာဘက်ကစားနေရတယ်သူ့အနေနဲ့ဆန်နာဘက်ကစားတဲ့အခါမှာကွင်းလယ် defensive ကစားမတယောက်ထက်ပိုပြီးတော့ 100% အမြဲတမ်းအာရုံစိုက်ရတယ် every position ဘောလုံးလာတိုင်းမှာသူ့အနေနဲ့ကွင်းလယ်ကစားမတယောက်ရဲ့တာဝန်ထက်ဆန်နာဘက်တယောက်ရဲ့တာဝန်ဟာပုံမခက်ခဲကြောင်းကိုဝန်ခံခဲ့ပြီးတော့အမြဲလိုသူအာရုံစိုက်နေရတယ်ဆိုတဲ့အကြောင်းကိုသူပြောထားတယ်ဗျနောက် United ကတော့ပြီးခဲ့တဲ့နွေရာသီတုန်းက Maguire နဲ့တွဲကစားဖို့တဲ့ဆန်နာဘက်6ယောက်ကိုကြီးခဲ့တယ်လို့ဆိုပါတယ်အဲ့တုန်းက Lindelof ရဲ့နေရာမှာအစားထိုးခြင်းဖို့အတွက် United ကြီးတဲ့ကစားမတွေထဲမှာ Sergio Ramos လည်းပါတယ် Ramos အပြင်သူတို့ကဒေးဂျော့ Upamecano ရဲ့ Koundé ရဲ့ Ben White ရဲ့ Soyuncu နဲ့ Pau Torres ပေါ်ပြ Villarreal ရဲ့ကစားမလေးလည်းပါတယ်တကယ်ထိပ်တန်းအဆင့်ရှိတဲ့ဆန်နာဘက်6ယောက်ကို United က Maguire နဲ့တွဲကစားဖို့သူတို့ချိုးပမ်းခဲ့တယ်ဆိုပြီးတော့ဒီ Mirror သတင်းစာမှာဖော်ပြခဲ့တယ် Manchester United ရဲ့နီးပြ Solskjaer ကတော့သူတို့ရဲ့ကွင်းလင်ကစားမ Jesse Lingard တယောက် isolate တယောက်ထဲလုပ်ရမယ်တီးခြားနေထိုင်ရမယ်ဆိုတာကို confirm လုပ်လိုက်တယ်အဓိက Lingard က COVID positive ကူးစက်ထားတဲ့သူတယောက်နဲ့အဆက်အသွယ်ပြုလုပ်ခဲ့မှုကြောင့်ဒီကလပ်တင်းကဒီဆေးစစ်မှုတွေပြုလုပ်ပြီးမှသူ့ကို isolate တယောက်ထဲထားပြီးတော့နေမှာတီးကြနေခိုင်ထားတယ်အဓိကကစားမတွေပါယောဂပိုးကူးသွားမှာကိုသူကစိုးရိမ်လျက်ရှိနေတာပါအချိန်ထဲမှာပဲဖတ်ကွာဒီယိုလာအသင်းကတော့ဆာဂျီယိုအကွဲတို့ဒဏ်ရာရတဲ့အချိန်မှာတိုက်စစ်ပိုင်းမှာဂိုးရအောင်သွင်းဆိုင်မဲ့နီလန်ကိုသူရှာနေတယ်လို့ဆိုထားတယ်အကွဲတို့မရှိတဲ့အချိန်ကလေးကနေတောက်လျှောက်ကိုအချိန်ကြီးတော်တော်လေးစိုးနေပြီးတိုက်စစ်ပိုင်းကအားနေတယ်တပွဲတကိုးလုံးတော့မရတော့ဘူးအရင်တော့ကတတိုင်းတိုင်းဂိုးတွေသွင်းနေပြီးတော့ခန်းစစ်ကလည်းတတိုင်းတိုင်းဂိုးတွေပေးနေရတဲ့အချိန်တွေကနေအခုခန်းစစ်ကတော့သူ့ပုံမှန်တိုင်းဂိုးတွေပြန်ပေးနေရပြီးတော့တိုက်စစ်ကဂိုးမရတော့တာကမန်စီးတီးရဲ့ဒီနေ့ရာသီမှာတိတိကျကျကြာသွားတဲ့အချက်ပဲဆိုတော့တိုက်စစ်မှုအကွဲတို့မရှိတဲ့ပုံစံနဲ့ပဲသူတို့ဂိုးရအောင်ဆွမ်းဆောင်သွားမယ်လို့ဆိုထားပါတယ်အခုနောက်ဆုံးသတင်းရ Tottenham ဘက်က
နောက်ခံလူထိုဘီအော်ဒါဗာရာကိုအနည်းဆုံး3ပတ်လောက်ထိနားရပွဲရှိတယ်လို့ဆိုထားတယ်မော်ရီညိုအနေနဲ့အရန်ကြီးဆိုးဆိုးဝါးဝါမဖြစ်ဖို့မျှော်လင့်ထားပေမဲ့လက်ရှိစစ်စင်မှုရထိုဘီကအနားယူရမယ်ရှိမယ်ဒါပေမဲ့အတိအကျမဖော်ပြထားပေမဲ့အခုလောလောဆယ်ထိုဘီအော်ဒါဗာရာဟာထော့တနမ်ဟော့စပါရဲ့တကယ်အရေးပါတဲ့ပွဲစဉ်ဖြစ်ရောက်လန်ဒန်ဒါဘီတို့ချယ်ဆီနဲ့ပွဲတွေအပါဝင်တကယ်ပွဲကြီးတွေကိုသူလွဲချော်ဖို့ရှိနေပြီးတော့စပါအတွက်တကယ်ကိုဆုံးရှုံးမှုတစ်ခုပဲလို့ဆိုခဲ့တာပါဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျ